တရုတ်နိုင်ငံဟူပေပြည်နယ်မှာပေကျင်းဟွန်တိုင်းမော်တော်ယာဉ်ထုတ်လုပ်ရေးစက်ရုံကိုအောက်တိုဘာလ18ရက်နေ့ကဖွင့်လှစ်လည်ပတ်ခဲ့ပါရယ်။အဲဒီစက်ရုံဟာပေကျင်းမြို့အပြင်အခြားပြည်နယ်တွေမော်တော်ယာဉ်တစ်စင်းလုံးကိုထုတ်လုပ်ပေးနိုင်ပြီးပထမဆုံးစက်ရုံလည်းဖြစ်ပါရယ်။စက်ရုံမှာချန်ကျိုးမြို့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဆောင်မှတည်ရှိပြီးနှစ်ဆက်မော်တော်ယာဉ်အစီးရေပေါင်း3သိန်းနဲ့အင်ဂျင်ပေါင်း2သိန်းတို့ကိုထုတ်လုပ်ပေးလျက်ရှိတာပါ။ပေကျင်းဟွန်တိုင်းကုမ္ပဏီဟာတရုတ်နိုင်ငံပေကျင်းမော်တော်ယာဉ်ထုတ်လုပ်ရေးကုမ္ပဏီနဲ့ကိုရီးယားနိုင်ငံရဲ့အကြီးဆုံးမော်တော်ကားထုတ်လုပ်ရေးလုပ်ငန်းဖြစ်တဲ့ဟွန်တိုင်းကုမ္ပဏီတို့နဲ့အကျိုးတူပူးပေါင်းဖွင့်လှစ်ခြင်းဖြစ်ပြီးပေကျင်းမှာဆက်ယုံ3ယုံခန့်ရှိနေပြီဖြစ်ပါတယ်။ချန်ကျိုးဆက်ယုံတိဆောက်ရေးလုပ်ငန်းကို2015ခုနှစ်ဧပြီလမှစတင်ခဲ့ပြီးကုန်ကျငွေယွမ်12ဘီလီယံရှိခဲ့ပါတယ်။ဆက်ယုံကစီဒန်ကားအလက်စားများပြင်လျှစ်စစ်ကားမော်ဒယ်များပါဝင်တဲ့ဆက်ကားများကိုလည်းထုတ်လုပ်သွားမှာဖြစ်တယ်လို့သိရပါပါတယ်ရှင်။